ုကကိုဗစ်ကလည်းပြီးတလောက်ဖြစ်တော့မယ်ဆိုတော့အလုပ်တွေကတော့ပြန်စပြီပေါ့နော်အထူးကညီမကျတော့အဲ့ဒီဖိုတိုရှူတင်လေးတွေအာပြီးတော့ဒီအခုနောက်ပိုင်းဆိုလို့ရှိရင်ညီမတချင်းလုပ်ဖို့ရှိရပေါ့နော်အခုလောဆယ်မှာတချင်းဆရာနဲ့အထားတော့ရှိသေးရပေါ့နော်နောက်ကြလို့ရှိရင်ညီမတချင်းခြားပြဖို့ရှိပါရဲ့လို့ဟုတ်ဒီကတချင်းကလေညီမအဲ့လိုမျိုးငယ်တည်းကဒီအနုပညာလောကတွေကိုစောက်ဝင်နေရအမေကတချင်းဆိုသေးချင်တာဟောဆိုညီမအဲ့လိုမျိုးငယ်တုန်းကဆိုရင်အဖေကအဲ့လိုမျိုးအိမ်မှာကားလောက်ကြီးပါဆိုရယ်ညီမအဲ့လိုကြင့်နေသလိုဖြစ်တာအဲ့လိုမျိုးပေါ့ခရီးရန်နေပါဆိုလို့ရှိရင်တို့ဟိုဖခင်ကြောင့်မှမြဲကြင့်လို့ရှိရင်အတန်ကောင်းနေတယ်အဲ့လိုမျိုးပေါ့ညီမဆိုလေငငယ်လေးတွေကအဲ့လိုမျိုးပိုးရိပ်ဆန်တချင်းတို့ဆိုင်းဆန်တချင်းတို့ရင်းနှီးလာတာပေါ့နော်ဆိုတော့အတန်ဆိုညီမအိမ်မှာဆိုအတန်ဆူးနေရပဲအမဆိုရင်လည်းအဲ့လိုပဲအာနင်ကအတန်ကောင်းနေငါတော့အဲ့လိုတန်ကောင်းတာမဟုတ်ငါတချင်းဆိုချင်တာငါအတန်မကောင်းလို့အမဆိုရင်ရဲရဲနေသွားရင်သူတချင်းဆိုသူများတချင်းသူဆိုอ่ะသူဒီက performance နေပေါ့နော်အတန်လည်းမကောင်းတော့သူ့မှာဒီ performance နေနေပဲသူထိန်းနေอ่ะအမေကတချင်းရဲ့လုပ်စေတင်တယ်ဒါပေမဲ့ညီမကစပြီးတော့နုပညာလောကရဲ့စဝင်နေအချိန်မှာတပုတ်နေရိုက်တယ်ပြီးတော့အဲ့လိုမျိုး MTV လေးရိုက်တယ်နောက်ပိုင်းကျတော့အဲ့လိုမျိုး video တွေရိုက်တယ်ပေါ့နော်အမ video တွေကပြတ်သွားတော့အခုအချိန်မှာအာဒီတပုတ်နေပါပြန်ရိုက်တယ်ပေါ့ဒါပေမဲ့အမေကတချင်းလုပ်စေချင်တာဆိုတော့အစတော့ကတော့အဲ့လိုမျိုးခဲဦးကိုသားကန်းကိုညီမကရေးခိုင်းတာအကူကလည်းနည်းအလုပ်တွေရှုပ်လာတဲ့ခါကျတော့သူရေးပေးမယ်ပေါ့နော်ဆိုတော့ညီမကလည်းညီမအလုပ်ကညီမလုပ်ရမှာဖြစ်တဲ့အတွက်အာတေးဆရာနဲ့အပ်လိုက်တယ်အခုတချင်းရတော့ရပြီပေါ့နော်အခုအတန်သွင်းမှုစလုပ်နေပြီရှင့်ဟုတ်ညီမအများကြီးသိနားမလဲဘူးအရှင်းဆုံးပြောတချင်းဆိုလဲစိုးချင်တာရှိရပြီးတော့ဟိုစိုးတက်တယ်ပေါ့နော်စိုးတက်တယ်ဆိုတာဟိုအတန်ကိုကြွေးအောင်စိုးတက်တယ်ငငယ်ဝဆိုပေါ့အမြဲခုနပြောလို့အကျင့်ဖြစ်နေတာပေါ့အဲ့လိုဖယ်နေရဘူးလို့ဆိုရင်နာမည်နောက်ပိုင်းကျတော့အတက်လည်းနေကြည့်လာတဲ့ခါမှာအဲ့လိုစီရပါးစားတာအစားရပါးမချောင်လာတဲ့ခါမှာကျတော့အရင်မစွဲနိုင်တော့ဒါပေမဲ့အခုချိန်မှာပြန်ပြီးတော့ကျင့်ရမှာပေါ့နော်အခုဆိုတချင်းအတန်သွင်းမယ်ဆိုလို့ရှင့်လဲအတန်အဲ့လိုမျိုးကျင့်ရအောင်ပါပေါ့ဟုတ်ညီမအဲ့လိုမျိုးဟိုအတန်အဲ့လိုအေးရေပေါ့နော်အဲ့လိုမျိုးပြောခုနပြောသလိုပေါ့ချိုချိုလေးတွေပေါ့အဲ့လိုအချစ်တချင်းချိုချိုလေးတွေဆိုလို့ရှိရင်ညီမနဲ့ပို့ပြီးတော့အဆင်ပြေမယ်တင်တယ်ရှင်ညီမအတန်လေးကဟုတ်ဟုတ်ကဲ့ပါလွန်စေရောတချင်းကတပုတ်စားအပ်ထားတယ်ဟိုတေးရေးဆရာကကိုငင်းရန်ကိုစီမှာအပ်ထားတယ်အာအဲ့တပုတ်ကိုအရင်ဆုံးညီမစူကြည့်မယ်ပေါ့နော်ဆိုပြီးတော့အာပြီးတော့မှ online ပေါ်မှာအာပြည်သက်တွေအချပြမယ်ပေါ့ဟုတ်ညီမအဲ့လိုစူထားတဲ့အရင်တော့ဆိုနေပွဲမှာစူထားတဲ့ဟာလေးအဲ့လိုမျိုးစူထားတဲ့ဟာလေးတွေကိုအကူပို့လိုက်တယ်ပို့လိုက်တော့အကူကသူနဲ့ညီမနဲ့လိုက်ဖက်မဲ့တခြင်းပေါ့နော်သူမှရှိရတဲ့ခြင်းပို့လိုက်တယ်အကြိုက်လားပေါ့မကြိုက်ရင်ထရေပေးမယ်ဆိုတော့ညီမသဘောကျရဲ့အကြိုက်ရဲ့ဆိုတော့အခုအတန်သွင်းမှုလုပ်နေပြီပေါ့နော်ဟုတ်ဟုတ်ပါရှိတာကိုအားကျတဲ့ခြင်းများဆိုတော့ဒီလိုရှိတာဒီလိုအားကျတယ်အခုခြင်းတွေကဆုံပြောကြည့်တာအဲ့လိုမျိုးငယ်တုန်းကဆိုရင်ခုနပြောလို့ပိုးရိပ်ဆန်လို့အဲဆိုင်းဆိုင်လို့ဆိုတာညီမငငယ်တွေကအဲ့လိုမျိုး favorite တွေပေါ့အဲ့လိုမျိုးပြောဆိုးလွင်လွင်လို့လွှမ်းမိုးလို့အဖေကအလိုလူကြီးဆိုတော့အဲ့လိုတချင်းတွေပဲသူကအမြင်နာထောင်တာအဲ့တချင်းတွေမတင်စားမော်တို့အာပြီးတော့ချောစုခင်တို့စုံတင်ပါတို့အဲ့လိုတချင်းတွေပေါ့အာညီမငင်းမဆိုအတိဖြဲရဟာအဲ့ဘာမိုက်ခဲကကိုပဲမိုက်ခဲကကိုပဲဒါညီမနဲ့အဖေနဲ့ဆိုတယ်ဒီကဘိမောကြောက်ကအဲ့လိုကလားတချင်းတွေပါရင်းနဲ့ကဟာဘယ်တော့လို့ရှိရဒီကတန်စင်ဒီကဆိုတာတွေ့တယ်ဒါလည်းကားဟုတ်တယ်ညီမကွဲထိန်တာပေါ့ပေါ့အမေပေါ့နော်ဒီကအမေအခုချိန်မှာအမေရဲ့အိမ်မက်ကိုလည်းဖြစ်အောင်လုပ်ပေးနေချင်တာပေါ့နော်အမေကအမြဲပြောတယ်ငါမကောင်းမပြောဘူးငါနေကိုတကယ်ဆိုခိုင်းအခုဆိုလို့ရှိရင်လည်းညီမအမေကောက်ထဲဝင်ကြည့်ကြည့်လိုက်အမြဲညီမကိုတချင်းဆိုခိုင်းတယ်အဖေနဲ့ဆိုဆိုပြီးလို့ရှိရင်အဲ့လို light တွေကြွားဖြစ်ပြီးဗီဒီယိုတွေရိုက်ထားပြီး Facebook မှာမမတင်နဲ့ဆိုလည်းမဟုတ်ဘူးအဲကြောင့်နောက်ဆုံးကျတော့အခုဆိုလို့ရှိရင်လည်းအိမ်ပြန်လာလို့ရှိရင်တချင်းဆိုရမယ်နော်ညီမဆိုတနေကုန်ချင်သွားနေတာတနေ့တည်းအိမ်ကလည်းအရင်ပွေးတဲ့ခါညမိုးချုံမှအိမ်ပြန်ရောက်တယ်အဲ့ဒါအမေကမရအောင်တချင်းဆိုရမယ်တချင်းဆိုရမယ်နေပြန်လာချင်တော့ကြာဆိုတော့အဲ့လိုမျိုးပေါ့နော်သူအရင်ဖြစ်စေချင်တာအဲ့တော့ညီမဒီအနုပညာလုပ်လဲလောက်တာလောက်တာညီမလည်းဝါသနာပါပါတယ်ဒါပေမဲ့အခုချိန်မှာတော့တချင်းလေးတွေပါလေးရတကယ်တကယ်လုတ်ချင်တဲ့စိတ်ဓာတ်ရှိတာပေါ့နော်တကယ်လုတ်ဖို့ကမလွယ်ဘူးဒါပေမဲ့အခုချိန်မှာတော့ဒီအလုပ်လေးကိုဒီဇိုင်းမမက်နဲ့အားပေးပြီးတော့စနေပြီပေါ့နော်ဟုတ်